ဒါကအလင်းဆန်ရစမ်းသပ်မဲ့ပစ္စည်းလေးတွေနော်မလေးပြောစရာကြီးပဲကိုကိုတွေတဘောတွေကြားနေလို့ဒါတော့ချွေးရွေးလေးစားပေါ့နော်သုံးခုသလုံးလင်းရှိတယ်နော်ဒါချွေးရွေးလေးစားဒါတော့ရတကူလားဂလပ်စ်ပလေးပေါ့နော်ဒီကောင်ကဒီကောင်ကလေးစံကလေးစံက90 66 66 66ဆောက်ဝိုင်းချက်ဒါက ဘိုင်ကွန်ဘတ်ဒါကကွန်ကစ်နော်လန်စတီဒီကောင်လေးကြတော့ဂျေးမုံခုံးကောင်းလိုက်တဲ့ပြားလေးတို့ရကြဒီကောင်ကပလန်နိုနော်ပလန်နိုကွန်ဘတ်ဒါဂျေးမုံ ကောင်းလေးကဂျေးမုံခုံးအခုံးနော်သူစိကောင်းလိုက်တဲ့ဗရာတွေကိုအောက်ပြီးဘုံဖန်းဖို့အတွက်တိုင်းတာတွေကတော့ 50mm 55mm နော်အဲ့လိုစမ်းသပ်လို့ရတယ်ဖန်နေဆိုထိုးပြီးပဲကောင်းလိုက်တာထိုးပြီးပဲတကယ်ကိုကြည်တောက်ရှင်း ကလေးတွေစားတဲ့ကောင်းပါလေမှားလို့ရတယ်နော်ဒါပါလေဟိုအေးသူကပုံပုံကြီးတောင်ဖမ်းရတယ်ဒါပါလေသူဖမ်းနေရဒီစတန်းယူသူဖမ်းနေတာဟုတ်လက်ဆက်တော့ဘုံကြီးတောင်ဖမ်းနေကြည့်ဒီโอเคမှားလို့ရတယ်နော်ဝယ်လို့လည်းရတယ်